ဒီကနေ့တင်ဆက်ပေးခြင်းနဲ့မျက်မှောက်ရေးရာဖျားဖျားကဏ္ဍမှာဗြိတိန်နိုင်ငံရှိနိုင်ငံသားများကိုချိန်ချောက်ချင်းမပြုတ်ဘူးတရုတ်နိုင်ငံကိုဗြိတိန်သတိပေးဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်တရုတ်နိုင်ငံရဲ့လျှို့ဝှက်ရဲစခန်းတစ်ခုနဲ့ပတ်သက်တဲ့မီဒီယာများရဲ့အစီရင်ခံစာကိုတုံ့ပြန်တဲ့အနေနဲ့တရုတ်နိုင်ငံသားသို့မဟုတ်၎င်းရဲ့မြေပေါ်ရှိအခြားနိုင်ငံများမှနိုင်ငံသားများအားချိန်ချောက်ချင်းဟာလက်ခံနိုင်စရာမရှိကြောင်းဗြိတိန်ကပြောကြားခဲ့ပါတယ်နိုင်ငံအတွင်းမကြေညာရသေးတဲ့ရဲစခန်းတွေရဲ့အစီရင်ခံစာတွေအရအလွန်အမင်းစိုးရိမ်နေလို့ဗြိတိန်ကယခင်ကပြောကြားခဲ့ပြီးရဲတပ်ဖွဲ့အားအဆိုပါကိစ္စရပ်ကိုစုံစမ်းစစ်ဆေးနေကြောင်းသိရပါတယ်ယခုသတင်းပတ်အတွင်းအမေရိကန်ပြည်ထောင်စုဖက်ဒရယ်အေဂျင့်များဟာမင်းအတန်ရှိတရုတ်လျှို့ဝှက်ရဲစခန်းတစ်ခုအားတရားမဝင်လုဆောင်မှုနဲ့နယူးယောက်မှာနေထိုင်သူ2ဦးကိုရဲကဖမ်းဆီးခဲ့ပါတယ်။အမေရိကန်ရဲ့လိန်လယ်အပုတ်ချခြင်းလို့ခေါ်တဲ့အရာကိုတရုတ်ကပြက်ပြက်သားသားဆန့်ကျင်ကြောင်းလည်းပြောကြားခဲ့ပါတယ်။ဗုဒ္ဓဘူးနေ့မှာဗြိတိန်ရဲဝန်ကြီးခရစ်ဖီလစ်ကအစိုးရဟာကမ္ဘာတစ်ဝန်းမှာထိုကဲ့သို့စခန်းပေါင်း100ခန့်ကိုသတိပြုမိကြောင်းပြောကြားခဲ့ပါတယ်။တရုတ်အစိုးရဟာဒီနိုင်ငံမှာနိုင်ငံသားတွေကိုဝင်ရောက်ဆွတ်ဖတ်တာနိုင်ငံဖြတ်ကျော်ချင်းချောက်တာအလွန်အမင်းလေးနဲ့ထားဆောင်ရွက်တယ်ဒါလုံးဝလက်မခံနိုင်ဘူးအဲ့ဒါကိုရပ်တန့်ဖို့လိုအပ်တာမှန်သမျှလုပ်မယ်လို့ဖီလစ်ကဆိုပါတယ်ရိုက်တာသတင်းဌာနမှမှတ်ချက်ပေးဖို့တောင်းဆိုချက်ကိုဗြိတိန်ရှိတရုတ်တန်ယုံကချက်ချင်းတုံ့ပြန်ခြင်းမပြုပါဘူးတရုတ်နိုင်ငံသားများဆာရွက်ဆာရန်တက်တန်းတိုးပုံနဲ့အခြားဝန်ဆောင်မှုပေးဆောင်မှုရည်ရွယ်တဲ့တရုတ်ရဲရာရှိများမဟုတ်ဘဲတရုတ်နိုင်ငံပြင်ပမှာဒေသတွင်းစီရနာဝန်ထမ်းများနဲ့လေပတ်နေတဲ့စင်တာများရှိကြောင်းတရုတ်အစိုးရကယခင်ကပြောကြားခဲ့မှုပါလေလန်ဒန်မြို့ရှိလျှို့ဝှက်ရဲစခန်းတစ်ခုနဲ့ဆက်ဆက်နေတဲ့တရုတ်စီးပွားရေးသမားတဦးဟာကွန်ဆာဗေးတစ်ပါတီအတွက်ရန်ပုံငွေရှာဖွေဖို့ညစာစားပွဲများစီစဉ်ပြီးခဲ့ကြောင်းကို The Times ကအင်္ဂါနေ့မှာဖော်ပြခဲ့ပါတယ်။ဒေသတွင်း Conservative Party ကဒီကိစ္စကိုလုံခြုံရေးအတောင်ရှိသူတွေကိုပြီးခဲ့တဲ့နှစ်ကတိုင်ကြားခဲ့ပြီးအဲ့ဒီအမျိုးသားဟာသူတို့ရဲ့အသင်းအဖွဲ့ဝင်မဟုတ်တော့ဘူးလို့ပြောပါတယ်။ Phil ကအဆိုပါကိစ္စနဲ့ပတ်သက်ပြီးတော့မှတ်ချက်ပေးဖို့အတွက်ညှင်းဆိုခဲ့ပြီးရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးမှုများပြုလုပ်နေပါတယ်လို့လည်းဆိုပါတယ်။